မင်္ဂလာပါရှင်စုဖလာ channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာဆိုနေကမဆလာလေးနဲ့အာလူအဆက်ကြော်လေးလေးကိုပြပြပေးသွားမှာပဲဖြစ်ပါတယ်လိုအပ်တာတွေကတော့အာလူနှလုံးစက်သွန်ပြူနှမွားဆိုနေကတော့ကလာလေးမဆလာကိုအသုံးပြုထားပါတယ်ရှင်မြေုပ်ကောင်းမှုနနွေးမုံအယောင်တင်မုံနဲ့အချုံမုံစားလိုပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ချက်ဖို့အတွက်ပြင်ဆင်လိုက်ရအောင်နော်အရင်ဆုံးအာလူးလေးနှလုံးကိုရှည်ရှည်လေးတွေအခုလိုမျိုးလှီးလိုက်ပါမယ်ဆိုနေရတော့လည်းနဲ့တူတူလေးလှီးရရဲပေါ့နော်တကယ်လို့ကိုကြိုက်တဲ့ပုံစံမျိုးလေးလှီးချင်လည်းရပါတယ်ရှင်ပြီးတော့ရင်တော့စင်းင်းကအာလူးတဲ့ကိုစားအချုံမို့တို့ထည့်နေပြီးတော့တစ်ခါလေးနှစ်ထားလိုက်ပါတယ်အားလုံးစင်သဖြင့်နေပြီဆိုရင်တော့ဒဲအိုးတဲ့ကိုစီထည့်လိုက်ပါစီပူလာပြီဆိုရင်တော့လှိထားတဲ့စက်သွန်ဖြူလေးတွေကိုထည့်လိုက်ပါတယ်ငရုတ်ကောင်းမုံအနှဲငယ်လေးထည့်ပြီးတော့အမွေလိုက်ပါနနွေးမုံလက်ဖက်ရည်ဆိုတစ်စုံထည့်ပြီးတော့မွေလိုက်ပါပြီးသားပြီဆိုရင်တော့နှစ်ထားတဲ့အာလူးလေးတွေကိုထည့်ပြီးတော့မွေလိုက်ပါမယ်အဲဒီနောက်မှာတော့အာလူးတွေနူးသွားအောင်လို့9မိနစ်လောက်အဖုံးပူထားလိုက်ပါတယ်အခုဆိုလို့ရှိရင်တော့အာလူးလေးတွေကတဝက်လောက်တော့ချက်နေပြီဆိုတော့အယောင်တင်မုတ်ကူလိုတလောက်နဲ့မဆလာလက်ဖက်ရည်စက်တစွန်းတို့ကိုထည့်ပြီးတော့မှွေကြော်လိုက်ပါအခုဆိုရင်တော့မဆလာနံလေးတင်းတင်းလေးနဲ့ဆက်ဆက်လေးစားလို့ကောင်းတဲ့အာလူးကြော်လေးရပါပြီရှင်နောက်ထပ်လည်းဗီဒီယိုလေးတွေကိုတင်ပေးသွားအောင်မှာဖြစ်လို့စုဖလာ channel လေးကို like and subscribe လုပ်ပြီးတော့အားပေးခဲ့ကြပါဦးနော်